Nay, Dadanaro Nina Tamaya, Azan, Gukune, Goza, the Great Town, Loma, Kunatane, Dorella, San Shia, Crine, a town set up Kune, Pivorilla, Casaneto, Enga, Nay, Nanavinching, Aladin. Heading, but a madon on Yan Nay, at Tamajin, Shitching, Yam, she. Sin Jamba Tulo Ado, Ibadana say yet Lobedia Camboy, Kune Yamni, and the Vinching Agalapibane. Tinin and a Vinching Agalama, do Yogi, Duragon Bandu Niatsin. Na Jama Dam and the Madi the Naga Nalongwe Mama Yam Shime, Suretia, Patia. Loves in and but the dead. Long answer and but the dead, John Putin and Nachapo. Don't you home Jesus or Chojo to you or pay hold down. Don't you home Jesus or Ma Putin or Salad on you, your Ma. Not young, can sell out good. Lulu Najaron the Hulu, Tami Nara hold it. Quidega Naluchim Hulu, or we water. Adam Putin. As a led on Punya by Yuru Shadow. Decent Mabioma here. Long one Mabioma shadow. The Matananga long devils and you pay Punji Mam Holova. Do you come up? What? Nene Ashi Dwada. And the Bawa de Yaz of Lebe, the Bawa of Lebe, Pioadabo. And the Bawa Sudaka, usually she. Usually to a Sunday and Sadia. Tanra de Shalomani Vidama, do Tantama, Luambo Lake. Mamula can actually do it. A good dear love Atoya Kajado, a you song, Neongia. A you song, Dionoa. Sana Mananga. Huachabe. A son jaded cycle, Pesha Toti, Shenia. I don't know, do say a son jaded cycle, Shenia. A use on go check on, can look at it so. Toto cat, and it's on there for you be home. The leave, Tantane, Holu Maya. The dear newer, the Bawa, she did to it. The Bawa, she did home. You live, Shinshin the Dine. And I don't. So let me build a pony like Hamba. Mabion like Paya, so they are late. We remember Pony named Human Naluya. And a pony named Naluya Mamho. Hello. Hey, Salad, Manetoma, Salad, the other come away. Who's anywhere? The other comes up in the car. Yogi Terua, who's in shop. A Yasava. A Shamia quay to Vilochi Yao. The Nelo Shipia. Ha blue Yoradum, blue Yanadum. My favorite with the one in the Vilo, Belia. And I make it able to do the other video, the view less on Brady, the view not on Gigi. Babio Malam de a dance song. The Bungi she my head in that yacht. Did you come on? Then is the Amanata Government too late at all. Bungi she my animal. Don't be on any woman to your head. She. Some of you are going to the Bobia. And do later, a pure disease. Maybe, because I come on Pulu of Shizara. But you don't need to come on. And to set off.
ပြီးတော့ဘလို့မှနားမလဲဘူးလေအတန်းဆောင်းနဲ့ဘာပြောမှမသိဘူးတချို့ဆိုအများကြီးပြောဆိုတာနားမလဲဘူးတရားလဲဘာဟောနေမှမသိဘူးအဲ့ဒါဥစဉ်အေးတိပြီတရားစခန်းမဘူးတဲ့ကဲဒီကမေးတရားစခန်းဝင်ဖူးလားသူကဝင်ဖူးကြအော်အေးသဘောပေါက်သွားဘုန်းကြီးတရားစခန်းဝင်ဖူးတဲ့လူဘယ်လိုမှနားလို့မရနိုင်ဘူးအဲ့ဒါတော့အမှန်ပဲအဲ့သူဆက်ပြောပါတယ်အခုသူပြီးတော့တရားစခန်းဝင်လိုက်တဲ့အခါကျတော့လေရှင်းလို့လေအော်အေးတော်ပြီသူအဲ့လိုပြောတယ်အဲ့လိုတိုက်ကြည့်သေးဘူးကမပင်နဲ့40လောက်ပဲရှိသေးတယ်အာမနာတန်ပြောတတ်တာအဲ့တော့သူအခုတော့ရှင်းပါတယ်တဲ့တရားရှိရင်အဲ့အကုန်ပြန်နားထောင်မယ်တဲ့အဲ့လိုပြောသွားတရားအားမထုတ်လို့တော့ဒီတရားကိုဘလို့မှနာလို့မရဘူးအလုံးစင်မဲ့ဒီကထားပြီးပြောသွားတာနော်အဲ့တော့အတန်နဲ့တန်ခါနဲ့ပြောတာမဟုတ်အတန်ကိုဦးစားပေးတာမဟုတ်သဘောပေါက်အောင်ရှင်းပြတာနော်သဘောပေါက်အောင်ရှင်းပြတဲ့နေရာမှာလည်းပဲသူကဘယ်လိုလဲယူယူလေးပေါ့ယူယူလေးဆိုတော့သမာဓိရှိမှနာလို့ရအဲ့ဒါကြောင့်အရင်တော့ဒီမှာဥစဉ်သက္ကရာရှိတယ်အဲ့ဒါဘုန်းကြီးတရားခွေထုတ်ရင်အပေါ်ကနေပြီးတော့ကာဘာဖုံးမှစာရက်ခဲ့ပါဘယ်လိုရက်ရမလို့ကွာမျက်စိမိုက်ပြီးနားထောင်ပါလက်ဒီဖိမိနားထောင်လို့မရလို့ပဲဘုန်းကြီးအဲ့ဒါဘုန်းကြီးတရားကသိရင်ကိုရှာတော့ねဘာမှမထူးဘူးပဲအဲ့ဒါတော်တန်တူနားလည်မှာမဟုတ်ဘူးအဲ့လိုပြောတယ်အဲ့တော့မျက်စိမိုက်ပြီးမှနားထောင်ရအဲ့ဒါမျက်စိမိုက်ပြီးနားထောင်ပါလို့အဲ့ဒါကဘာဖုံးမှရိုက်ခိုင်းတဲ့ခုလည်းလိုပဲပေါ့တို့သူတော်ကောင်းဘာလို့ခုလိုဝင်ပြီးတော့အားထုတ်ရင်တဆင်ပြီးတဆင်ပြောသွားတာဖြစ်တဲ့အတွက်ကြောင့်ယောဂီရဲ့ဉာဏ်ရှင်အလက်ဟောသွားတဲ့တရားဖြစ်တယ်ဉာဏ်မမီသေးရင်အနည်းမဟုတ်ဉာဏ်ကိုတစ်ဖြည်းဆွတ်တက်လာနော်ကဲဒီနေ့မနေ့တော့အဲ့ဒီမှာဦးဇင်းတို့အလုတ်ရှင်နဲ့ပတ်သက်တဲ့ဘိန်းမှာနှလုံးသွင်းမာမဉာဏ်ဖြစ်မယ်ဆိုတာနဲ့ပတ်သက်လို့နှလုံးသွင်းလေအရေးအလောအမတမအရေးကြီးပါနှလုံးသွင်းမှရင်ကိလေသာဖြစ်သွားတယ်နှလုံးသွင်းမာမဉာဏ်ဖြစ်တယ်မနေ့ကစားကပြောရမယ်ဆက်ထပ်ပြောရမယ်ဆိုရင်တရားတော်ဘွားများအားထုတ်တဲ့အချိန်မှာဥဒယဘေယဉာဏ်ဆိုတာဖြစ်လာဥဒယဘေယဉာဏ်ဆိုတာခန္ဓာမှာမနေ့ကစားကပြောခဲ့တဲ့ခန္ဓာနေပြီးတော့မှာမနေ့ကဒီဘီဟန်သားပြင်ပေါ်ကနေပြီးတော့ဒီဘီအစီအစဉ်ပြီးဆုံးတဲ့အခါမှာစပေါ်လေးတွေထားသူခန္ဓာကိုယ်တစ်ခုလုံးကအဲ့ဒါလို့တစ်ခါဖြစ်စေနှစ်ခါဖြစ်စေရှင်းလင်းမြင်ဖူးပြီးသားပုဂ္ဂိုလ်ဒီအနိစ္စလက္ခဏာကိုကောင်းကောင်းထင်ပါပြီမနေဘူးဆိုတဲ့ဟာဆုံးဖြတ်ချက်ကြပါနှစ်ချက်တော့တော့နံပါတ်1အချက်ကမနေဘူးဆိုတာသူကလုံးဝဆုံးဖြတ်ချက်ကြပါနံပါတ်2ကဘာလဲဆိုတော့ခန္ဓာဒီအစဉ်ခဲနဲ့ရှိနေတာမဟုတ်ဘူးအပေါင်းအစုနဲ့ရှိနေတယ်ဆိုတဲ့အဲ့ဒီနှစ်ချက်ကိုလုံးဝသဘောပေါက်သွားတရားလောက်အားထုတ်တဲ့အချိန်မှာအဲ့ဒါအရေးကြီးပါအလုံးအမတမအရေးကြီးပါခန္ဓာဒီအစဉ်ခဲမဟုတ်ဘူးအကောင်ထဲတရတန်တပုံဟန်နမိတ်နဲ့ရှိနေတာမဟုတ်ဘူးအစဉ်ခဲအကောင်ထဲတရတန်တနဲ့ရှိနေတာမဟုတ်ဘူးကလစီးပေါင်းများစွာပေါင်းစည်းထားတယ်အဲ့ဒါလို့သိရင်တက္ကရာဒိဋ္ဌိကွာလျော့သွားကလစီပေါင်းများစွာပေါင်းစည်းထားတဲ့ထိုကလစီလေးတိတ်တိတ်လေးဟာလည်းပဲသူတတ်တိနဲ့သူအောင်းပြတိဖြစ်အရှင်တတ်တိနဲ့တစ်ဖြစ်နေတဲ့သဘာဝရဲ့သဘောကိုသိမြင်သွားပြီဆိုရင်တော့အဲ့ဒီယောဂီဟာတတ္တဒိဋ္ဌိနဲ့ဥစ္စေတဒိဋ္ဌိသည်လုံးဝကွာလျော့သွားပါပြီအဲ့တော့တတ္တဒိဋ္ဌိနဲ့ဥစ္စေတဒိဋ္ဌိဟာလုံးဝရှင်းသွားတယ်ကာယ ानु ပတနာရှုတဲ့ပုဂ္ဂိုလ်များဖြစ်မြင်သွားရင်တက္ကရာဒိဋ္ဌိတတ္တဒိဋ္ဌိစာတဲ့အအော်နဲ့ခွာနေစရာမလိုအလုတ်လက်ကွာလျော့ပြီးသားဖြစ်သွားပါလေအဲ့ဒီချက်မှာအတိအကျရှင်းသွားမနေ့ကဇာကပြောတဲ့စကားလုံးနဲ့ပြောရရင်
သမ္မာဒိဋ္ဌိဉာဏ်ဘာဉာဏ်မလဲသမ္မာဒိဋ္ဌိဆိုတာအမြင်မှန်ကိုပြောတာအမြင်မှန်ဆိုတာကအမှန်ကိုမြင်လို့အမြင်မှန်ပြောကြည့်အောင်အမှန်ကဘာလဲခန္ဓာအမှန်ဆိုတာကပရမတ္ထတတ်သဘောပြောကြည့်အောင်ပရမတ္ထတတ်မှန်သမျှဒီဘယ်တော့မှရပ်နေယူထုံးစံရှိပါဘူးအချိန်နဲ့အချိန်တတ်တဲ့အောင်ပြတဲ့အောင်ပြတဲ့အောင်ပြတဲ့အစမပြစင်ဆက်ပြီးတော့မှပြက်သွားတဲ့ဖြစ်လာတယ်ပြက်သွားတဲ့ဖြစ်လာတယ်ပြက်သွားတဲ့ဖြစ်လာတယ်အဲ့ဒါကိုတတိတိရှုရနေအချိန်တတ်တဲ့ချင်းတွေ့လာဒီကလစီလေးတွေလည်းပဲသူတတ်တဲ့သူပြက်သွားလိုက်ဖြစ်လာလိုက်ပြက်သွားလိုက်ဖြစ်လာလိုက်အစတော့တဖုတ်ဖုတ်နဲ့ခုံနေတယ်လို့ထင်ရတယ်စီဆဆကြည့်မှအဲ့ဒီကလစီလေးတွေသူစွန့်နေတဲ့သူဟောင်းပြတစ်ဖြစ်အဲ့ဒီလိုဖြစ်နေတဲ့အနေထားလေးတွေတွေ့ဖြစ်စတဲ့ဖြစ်ပေါ်လာလိုက်ပြသွားလိုက်အရာရှင်းနေကြတယ်ဒါရှင်းနေတည်သွားတဲ့အနေထားကြတော့ဒီတဘဝရဲ့တဘောဟာမူလပရမတ္ထဓာတ်ဆိုတာဘယ်တော့မှငြိမ်သက်နေတာမရှိပါပဲလားအတိတ်ဟောအစဉ်နဲ့ပြောင်းလဲနေပါလားဆိုတာညာထဲမှာဆုံးဖြတ်ချက်ကြပါဆုံးဖြတ်ချက်ချပြီးတဲ့အချိန်ကကြတော့အမြဲတမ်းတော့ဒီလိုပဲမြင်နေမလဲအဲ့လိုကြီးကအမြဲတမ်းမြင်နေတော့အဲ့ဒါဆို3ရက်ထဲနဲ့တော့မှဖြစ်တော့မှာပေါ့အဲ့လိုမြင်တဲ့မျိုးတော့မဟုတ်ဘူးနော်သမာဓိနဲ့ဉာဏ်နဲ့အချိန်တတ်တဲ့အင်အားကောင်းတဲ့အချိန်မှာမြင်တာပေါ့အဲ့လိုရှင်းလင်းပြီးတတ်မြင်မှန်းပြီးဆိုရင်အဲ့ဒီယောဂီဟာမမြင်ခင်တုန်းနဲ့မြင်သွားပြီးမတူတော့ဘာမတူသလဲဆိုဉာဏ်မတူတာအမြင်မတူတော့တာနောက်ပြီးတော့မှကိုယ့်ရဲ့စိတ်ထဲကနေဆုံးဖြတ်သွားတဲ့အနေထားမှာအတိအကျပြောင်းသွားတယ်ပေါ့ဗျာဘာပြောင်းသွားတယ်လဲဘယ်တော့အခါမှခန္ဓာကိုယ်မှာမမြင်ဘူးတဲ့အရာကိုမြင်ဘူးလိုက်ရတဲ့အတွက်ကြောင့်ဘယ်တော့အခါမှမထင်မှတ်တဲ့အချိန်လေးအမြင်ဆိုတာပြောင်းသွားအဲ့ဒီပြောင်းသွားတဲ့အပြင်နဲ့ထဲသူဒီဘာဖြစ်သွားတယ်လဲအဲ့ဒီကနေတရားဆက်လက်ပြီးတော့အားထုတ်လိုက်သူ့ကိုသူကြည်နှက်တယ်ကြည်နူးI want ဖြစ်တယ်လည်းပဲဒုက္ခနာကမှာအရင်တော့တက်မဟုတ်တော့ဘူးဖြတ်ဖြစ်လာရေဖြတ်အဲ့ဒါကြည်ရင်နဲ့သူ့ကိုသူကြည်နူးပြီးတော့လက်သက်နေတာတခါတည်းကျတော့လည်းအယောင်အလင်းတွေအမျိုးမျိုးထွက်တတ်တာရှိတယ်အယောင်အလင်းတွေထွက်တတ်တယ်ဩဘာသောပိဋိပတ္တိအတိမောခောဇဘဂဟောဒုက္ခံဉာဏမုပဋ္ဌာနာမုဘခောဇနိကန္တိစီတိဆိုတဲ့အတိတ်ဘုရားဟောတဲ့ဒေသနာနဲ့တစ်ထပ်ထဲပါပဲတချို့ပုဂ္ဂိုလ်များကြတော့အဲ့ဒီမှာခန္ဓာကိုယ်မှာအယောင်အလင်းတွေဖြစ်တတ်တယ်တချို့ပုဂ္ဂိုလ်တွေမျက်စိကအယောင်အလင်းတွေထွက်တတ်တယ်တချို့ပုဂ္ဂိုလ်တွေကြတော့နှစ်သက်မှုကြည်နူးမှုတွေဖြစ်နေလိုက်တာခြေတော့လမ်းတော့မှပေါ်လေးဖြစ်နေတယ်ခန္ဓာကိုယ်ပေါ်ပါတတ်ဖြတ်လန်းဆန်းအဲ့လိုဖြစ်နေတတ်တယ်တရားသွားထိုင်တဲ့အခါကျတော့အဲ့ဒီပီတိတကောင်လုံးနှစ်သက်ကြည်နူးပြီးဖြစ်တယ်အဲ့ဒီကြည်နူးနေတဲ့အတွက်ကြောင့်အဲ့ဒီမှာတချို့ပုဂ္ဂိုလ်များဆိုရင်ခန္ဓာကိုယ်တထွားတော့မြောက်တက်သွားသူ့ခန္ဓာကိုယ်ပိတ်တာချင်း340ရှိတဲ့ခန္ဓာကြီးကထိုင်နေသူ့ကိုသူကြည်နူးလို့သူ့တော့ပဲသိမလဲနဘေးကြည့်သိမှာပေါ့အဲ့ဒါဘာလို့လဲဆိုအပုံမြောက်တက်သွားတာသူ့ကိုသူလည်းသိပါတယ်မြောက်တက်သွားတဲ့အကြောင်းကတော့အဲ့ဒီမှာနဘေးရဲ့ကြည်လည်းသိတထွားတော့မြောက်တက်တတောင်းတော့မြောက်တက်သွားဝိပဿနာရဲ့စွမ်းအားဘယ်စွမ်းအားလဲဒီမှာနှစ်သက်နေချင်းဆိုတဲ့ပီတိအတချို့ယောဂီတွေကြတော့အဲ့ဒီဉာဏ်တွေဖြည့်ပြီးတဲ့အခါကျတော့အဲ့ဒီမှာမလုပ်လဲဉာဏ်တွေလည်းပဲတိတ်ပြီးတော့ယုံကြည်မှုလည်းအားပါဉာဏ်လည်းပဲအဲ့ဒီမှာပြက်နေ
မဲ့အပြည့်နဲ့မဲ့ကွတ်တိပြတ်သွားတယ်တီးလိုက်တယ်ပြတ်သွားတယ်တီးလိုက်တယ်ပြတ်သွားတယ်တီးလိုက်တယ်အချက်တီးနေတာကိလေသာនិဝရဏတရားတွေတော့ဝင်ပြီးတော့ခုအောင်လို့မရတဲ့အနေထားမှာရောက်တယ်အဲ့ဒီချိန်ကကြတော့အဲ့ဒီမှာပါသူ့ရဲ့ဆုံးဖြတ်ချက်တွေလည်းပဲမှန်ကန်တယ်အမြင်ကလည်းသိရှင်းတယ်အဲ့ဒီမှာအဲ့ဒါကိုဘုရားဘုရားရှင်ဒေသနာမှာတော့အတိမောခံလို့ဒီလိုဆုံးဖြတ်ချက်တွေမှန်ကန်တယ်ပြတ်သားတယ်နောက်ပြီးတော့မှသူ့ဟာသူလည်းပဲကြည်နုနဲ့တက်နေတာလှုပ်လေအာရလေးလှုပ်လေအာရလေးအဲ့ဒါလိုဖြစ်နေတာပေါ့ဩဘာသောပီတိပတ္တိစိတ်ငြိမ်ကိုငြိမ်အေးပြီးတော့နေတယ်ကိုတခါကျအရိယာမဲ့ဆိုင်ပြီလားဒီလိုထင်တတ်တယ်ဩဘာသောပီတိပတ္တိအတိမောခောစာအဘက်ဟောဒုက္ခဉာဏ်ဉာဏ်လေးလည်းပဲတိုက်ထက်တယ်စိတ်ချမ်းသာကိုချမ်းသာအဲ့ဒါလိုဖြစ်နေတယ်အဲ့ဒါတွေကြတော့အဲ့ဒီနောက်ဆုံးကြတော့အဲ့ဒီအပေါ်မှာနှစ်တဲနေတယ်ဆိုရင်တော့ဝိပဿနာအတွက်အဟံတာဖြစ်သွားစေတယ်အဟံတာရှိမတက်တော့ဘူးရှိတိုးလို့မရအောင်အဲ့တော့နှစ်သက်နေတဲ့ကျဉ်းနေတဲ့ကြည်နူးနေတဲ့ဝမ်းမြောက်နေတဲ့အားရနေတဲ့ဆိုရင်အဲ့ဒီယောဂီဟာရှိတဲ့လို့မရတော့ဘူးအန္တရာယ်ကြားထဲမှာရောက်သွားဘယ်ထဲမှာရောက်သွားသလဲနိကန္ဒီတဲ့တဏှာဝင်တာတဏှာဆိုတာနှစ်သက်တာဘလောက်ဆိုးတဲ့တဏှာတော့လောကထဲမှာနေတဲ့အချိန်လေးတွေမဟုတ်ဘူးတရားအားထုတ်တဲ့အချိန်ကိုတရားအားရရအကျင့်ခံအားထုတ်တဲ့အချိန်နှစ်သက်ကြည်နူးမှုအခြေခံပြီးတော့မှသူကအခွင့်ကောင်းဝင်ယူအဲ့ချိန်ကျတော့သူ့ကိုယ်သူဟုတ်ပြီဆိုပြီးသူ့ကိုယ်သူအထင်ကြီးဘဝင်နစ်ပြီးဒီလိုဖြစ်လာတယ်အဲ့ဒါကြောင့်မလို့ဘာလို့သလဲဆိုတဲ့အခါနှလုံးသွင်းမှုလို့တယ်ဘာလို့တယ်လဲနှလုံးသွင်းမှုလေးအဲ့ဒီမှာနှလုံးသွင်းမှုလေးရှုွက်ပေါ်မှာရှုချက်တင်ပြီးလို့ရှုွက်ကရှင်းလာပြီဆိုတဲ့အနေထားကြောင့်ဖြစ်ပြတဲ့အမြင်နဲ့မြင်ပြီဆိုရင်အဲ့ဒါကြောင့်ဦးဇင်းတို့လည်းပဲဒီမှာတရားရှုတဲ့အချိန်ဒီမှာအကြာကြီးလည်ပြီးတော့ခံခဲ့ဘူးလေဘာလို့ခံခဲ့ဘူးလဲဆိုတဲ့အခါဆရာမရှိဘူးတုတ်တော်ကောင်းတွေကနေပြီးတော့အခုတုတ်တော်ကောင်းတွေ၄၅၆ရက်9ရက်လောက်တဲ့ဘုန်းကြီးတစ်နှစ်လောက်လောက်ပါတယ်အခု9ရက်လောက်ယောဂီသူတော်ကောင်းတို့အခုဖြစ်တဲ့တွေ့ကြတယ်တချို့အဲ့ဒီဖြစ်ဖြစ်တွေ့ဖို့ရေးတို့တစ်နှစ်လောက်လောက်ရပါတယ်ဗျာဘာလို့တစ်နှစ်လောက်ရတာလဲငါဘာလို့ယောဂီတွေကြတော့နေလွယ်တယ်ကိုကြတော့တစ်နှစ်ဘာလို့ညာထိရည်လားယောဂီညာတချို့ယောဂီတွေမတူတေသောဝါရောတက်ခွဲပြလိုက်တဲ့ချက်ချင်းနဲ့တချို့မတ်တရတရားတဲ့ကိုအဲ့ဒါဒီလိုရှုသူချက်ချင်းနဲ့ငါကြတော့ဘာလို့အဲ့ဒါလောက်သိဖို့အရေး3နှစ်လောက်ရတာလေစဉ်းစားသူတို့ကညံချက်တယ်ငါတော့တုံးမှလာလို့တရားပြခါစားမှာကိုယ်စိတ်ကိုအဲ့လိုထင်ပြီးမဟုတ်ပါဘူးဆရာရှိတာမရှိတာကွာတော့ဘာကွာတော့လဲဆရာမရှိရင်အချိန်ကြာတယ်ဆောင်းဝါဦးစင်းလို့ဆိုတော်တယ်မှာအခက်မျိုးရင်စတာအထူးသဖြင့်ကတော့ဒီတရားနဲ့ပတ်သက်တဲ့အခက်ခဲဆရာမရှိတဲ့အတွက်အရာခက်ခဲဒါပေမဲ့ဘဝမှာဦးစင်းကဘလို့ဆုံးဖြတ်တာလဲတရားဒီဘဝပေါ်ဒီတရားပဲတရားမရှိပဲအသက်ရှင်နေဒေနာကောင်းသေးတယ်ဒီလိုယူဆတယ်ကိုယူဆပါနော်ရှင်မနေတရားရှိမှတိတ်ပဲရှိတယ်ဒါပဲတရားကိုထပ်ဖို့ပြလူမမဟုတ်တာအဲ့မှာလူဆိုရင်တော့အဲ့ဒီမှာအကုစရာသားရှိတယ်ဘုရားရှိတယ်ပြည်စည်းရှိတယ်တပည့်ရှိတယ်ဇနီးရှိတယ်ဆွေတွေငွေတွေဆိုင်တွေကြောင့်သံပရမယကိုအိမ်ဒိတ်တာကလျာချင်းတို့အစရှိအကုန်ရှိသူကအကြောင်းမှနေသားလည်းမရှိညလည်းမရှိဘာမှမရှိပဲမရှိဘူးအကြောင်းမှဘာမှအကုစရာမှမရှိပဲတရားမှာအကုစရာမရှိအတိတ်လည်းမရှိဘူးဥစ္စာတော့အဲ့လိုဆန်းပါတရားဝလာပြီမရလည်းမရှိဘူးငါကအငယ်တက်ဖို့လာတာပါမရချင်လို့တရားရအောင်လို့တရားဝလာတာပါ
ngā wō la bhi kā chama maya le maya taya le maya siwa le maya tōng phe shōng le atōng wāအဲ့ဒါစဉ်းစားတယ်ဦးဇင်းဘာမှအတိတ်ပဲမရှိတာဒီတရားတစ်ခုမှပိုင်မိရရှိအောင်သင်္ကန်းကိုထားပြီးတော့တရားအတိမှရှိအောင်လောက်မထားရင်ဘုထားတဲ့သင်္ကန်းဟာဘာမှအတိတ်ပဲမရှိဘူးတရက်အသက်ရှင်နေတရက်အကျွေးယူသလိုပဲစားနေရတဲ့ဆွမ်းကသူများကျွေးထားတာဟိုးဗျသူများအိမ်မှာနေတော့ကသူများတဲ့တာကိစ္စမယကိစ္စလူမွေးကိစ္စဟိုရည်တည်ရည်အဲ့ဒီကြားတဲ့တရားသိအောင်လုပ်နေသေးတယ်တချို့ဆိုအိမ်မှာနေပြီးတော့တပတ်တိမဲ့ဆိုင်တာအများကြီးဘုန်းကြီးချက်တော်များတယ်အိမ်မှာနေပြီးတရားကျင့်တဲ့လူတွေကြီးပွားလဲရှာသေးတယ်တရားလဲကျင့်သေးတယ်အဲ့ဒါတရားလဲရသေးတယ်ကျောင်းမှာနေပြီးသင်္ကန်းကိုထားပြီးတော့မှသာကိစ္စလည်းမရှိမယကိစ္စလည်းမရှိကြီးပွားကိစ္စလည်းမရှိဘာကြီးမှမရှိဘူးဒီပရိယပฏิပါစာကြည့်တရားထိုင်အဲ့ဒါပဲရှိဒါတော့မှထီမိမလုံးနဲ့ဘူးဆိုတော့ဖေးတာပဲကောင်းတယ်ပေါ့ဒါပဲဦးဇင်းအဲ့လိုပဲစဉ်းစားကိုယ့်ကိုအဲ့လိုပဲဆုံးဖြတ်တက်ရှင်နေသင်္ကန်းပေါ်နဲ့တက်ရှင်နေတရားရှိတယ်မှာအဲ့တော့ဘဝကြီးတရားပြီးဘဝတစ်ထပ်တာတရားမသိလို့မဖြစ်ဘူးဒီဘဝကြီးနဲ့နေပြီးတော့တရားမသိရှက်ဖို့ကောင်းတယ်ငါပြောတဲ့ရှိကိုလိုဒီလိုက်ဖို့လိုများဖြစ်နေလားဒီဘောက်ပါမလွယ်ပါဘူးစကားပြောလဲတော်တော်လာမလို့နားတော့စောင်းခေါ်နေလို့တော့ဒီလိုအောင်စရာတရားမဟုတ်တာလို့ဆက်တဲ့တော့မှတောင်းရပဲရှိသေးတယ်တရားထိုင်တော့နေလောက်ပဲရှိသေးတယ်တရားလာထိုင်တော့ဓမ္မ3ယောက်တရားလာထိုင်တယ်တရားလာထိုင်တော့တရားဟောပြတဲ့အခါကျညဘိအောင်ဘယ်လောက်ဆိုသမုဒိယသစ္စာနဲ့ဒုက္ခသစ္စာတယောက်ပေါ်ပြီးတော့ပဒါစာရိပုထုဟောတယ်ပဒါစာရိပုထုဟောတယ်လည်းတော့တရုပ်ပေါ်လုံးတော့တက္ကမသူ့ဆောင်ပြောတဲ့ထင်တရားပဲရှင်ဗျာတပည့်တော်မှအဲ့လိုပြောစရာမလိုပါဘူးလေတပည့်တော်မှခံနေရှိပါအဲ့ဒီတော့ဘုန်းကြီးတပါးမတွေ့ဘူးတဲ့တရားဟောတဲ့ဘုန်းကြီးကိုတက္ကမအရာတွေ့ခါဒါလည်းမသိသေးဘူးဆက်ဟောနေနေဘလောက်ထူလုံးနှစ်ယောက်ကတော့ကောင်းနေသွားနာလို့အရှင်ဒီတယောက်ကထိုင်တွေ့အဲ့ကြောင့်တော့ဆက်ဟောနေနေတာပဲအဲ့ဒီ3ယောက်တည်းတယောက်ဒီထဲမှာပါတယ်နဲ့တူတယ်ပိုင်မိတ်ကြီးကမဟုတ်အဲ့ဒါနဲ့တော့ကြတော့ဘယ်လိုလုပ်လို့ဆက်ဟောနေတယ်တထေးသမီးတယောက်ကနေပြီးတော့မှဘာဖြစ်သွားတယ်လဲဆိုပဒါဇာရီကတထေးသမီးကိုပြအဲ့ဒါနဲ့သူကအိမ်တော်ကြပြီးတော့မှဒုက္ခမျိုးရောက်သွားပုံဒါတွေလင်းနေဆုံးဆွေမျိုးပြုံးတိအဲ့ဒီအကြောင်းအရာတွေပြောတာပေါ့ဒါဖြစ်တတ်တဲ့သဘောဝဒါသမုဒိယကြောင့်ဒုက္ခဖြစ်တယ်ပေါ့အဲ့လိုချတာပြောတာအဲ့လိုပြောတာချတာတော့ဟောပါဘူးပြောတာပါကွာပြောတဲ့အခါကျတော့အဲ့ဒီမှာဘာလို့လဲဆိုတကယ်ကြီးထိုင်တယ်တည်သေးဘူးသူကခံတယ်သူဆောင်ပြောတယ်လည်းထင်နေငါထင်နေတော့ခုနကဆက်ဟောတော့ရှိတယ်မပြီးမချင်းဟောတာတော့တရားပြီးတော့ထားသွားတာခုထားသွားတဲ့အခါကျတော့အဲ့တက္ကမဘာပြောတော့အရှင်ဘုရားနဲ့တွေ့ရတာဖယားနဲ့တွေ့ရတယ်လေဟာဒါတော့မဟုတ်တော့ဘူးငါတွေ့တာအဲ့ဒါလည်းတော့တနေ့ကြတော့ဦးဇင်းမခံဘူးဆက်ဟောအဲ့ဒါသိသွားတယ်တဲ့တော့ဘုန်းကြီးတရားဟောတယ်ဆိုကိုယ်ပဲဟောတာမဟုတ်သိချင်းနဲ့စိတ်တနာနဲ့သူညပဲဟောတယ်အလုံးအရှင်ပြေနေတဲ့အချိန်တော့မှဟဲ့တဲ့တော့ဘုန်းကြီးကိုဘာမှတတိမရချင်းနဲ့စိတ်ဆိုးမုန်းတော့စီကြကြရှိပြဿနာတွေအခက်အခဲတွေကြုံတွေ့လာတဲ့လောကကြုံတွေ့လာအိုးဟဲ့တဲ့တော့ဘုန်းကြီးပြောတာဒါကိုလို့သဘောပေါက်သွားငါချင်းတာအမုန်းခံပြီးတော့မှပြောမယ်သိချင်းနဲ့စိတ်တနာအဲ့လိုပြောတော့ဟိုတက္ကမမျက်စိရွေးဆုံး
3 နှစ်လောက်နေဘုန်းကြီးရှိမလား3နှစ်လောက်ကြာတရားဟောတာသူဟောတယ်ဆိုပြီးစိတ်ဆိုးသွား3နှစ်လောက်လာ3နှစ်လောက်နေပြီးတော့မလာတဲ့အခါသူကားလေးမောင်းကားပေါ်မှာဆွန်အိုးလို့ခင်းနေရောလူဖွဲ့တန်းရရောအပြည့်စုံလာထူးခြားတယ်ဒီနေ့တော့ဘာများမလဲထူးခြားတယ်စူးစမ်းအောင်ပါဆိုစူးစမ်းကြည့်လိုက်တဲ့အခါကျတော့သူသမီးက9 ရက်လောက်ရှိသူသမီးအခုရဆုံးတော့သူသမီးဒီလင်းတော့လိုက်ပြီးသွားတယ်တဲ့အဲ့ကျတော့အဲ့ဒီတကမှာငိုဆိုပဲအဲ့ကျတော့အဲ့ဒီချိန်ကမှဟဲ့တဲ့တော့ဘုရားတတိယအိုးငါမခံနိုင်သေးဘူးသူ့ကိုလည်းလာပြောတယ်ပါအဲ့ချိန်ကတော့သူလာပြောတယ်ဦးစင်းကြီးတပည့်တော်မှာအရင်တော့ခံနိုင်ပြီလို့တပည့်တော်ထင်တာတပည့်တော်ကတပည့်အလားအိမ်တော်ကြာတော့တပည့်တော်မြေချတယ်ဗျာအိုးငါမခံနိုင်သေးပါလားဟဲ့ဒီတော့ဘုန်းကြီးပြောတာမာနာရှင်ဗျာအခုလည်းအဲ့လိုပဲပေါ့တရားလောက်တယ်ဆိုတာဘာလဲပြတ်တနာတွေအခက်ခဲတွေကြက်တဲတွေအရှုပ်ထွေးတွေတွေ့ကြုံလာတဲ့အချိန်မှာကိုယ်အတွက်လက်နဲ့တစ်ဖွဲ့အသုံးပြုနိုင်ဖို့အတွက်အားထုတ်တာသဘောပေါက်လားနားလည်လားရှောင်းပြောရင်တော့သေခါလေးမှာတတိယကိုပြောစမ်းရပါလားခုတရားမရသေးထားအောင်တော့သေခါကြီးကြတော့အခုအာရပဲခံထားတဲ့ဟာအခုဥအာအင်းနဲ့ဝေဒနာတဲ့တော့ခါဆိုပြီးအပြောလေးသိမဲ့ဘေးနဲ့တွေ့ပြီးကြည့်အဲ့ဒါဘာမှမဟုတ်ဘူးဒါပေမဲ့ဒီလိုလေးကျင်ထားတဲ့ပုဂ္ဂိုလ်တွေဝေဒနာအကြီးကျယ်အပြင်းထန်အားထုတ်တဲ့ပုဂ္ဂိုလ်ဒီခါนี้ဒီဝေဒနာရှုစရာဖြစ်သွားဟုတ်လားဖြစ်သွားတယ်ဟာဝေဒနာရှုစရာဖြစ်သွားတယ်ဆိုရင်ဒီခါนี้ကြတော့အဲ့ဒီဝေဒနာရှုရင်းနဲ့တိတ်လွှမ်းဒီဘဝမှာတော့တာတည်တယ်မတည်ဘူးထားလိုက်အောင်တော့အဲ့ဒါဘာလဲဆိုတည်ပြီးချင်းပါဖြစ်တယ်နာဖြစ်တယ်နာဖြစ်တော့ငါနာဖြစ်နေပြီလားလို့မသိခင်မှာငါတော့တာတည်အရင်တော့ပြီလားဖြတ်ခနဲ့ဖြတ်သွားတဲ့အချိန်မှာတည်တဲ့တစ်ချိန်မှာအဲ့ဒီမှာဝိညာဉ်ချော့သွားတဲ့အချိန်မှာတိုက်ထိမှာရောချော့သွားတဲ့ရှောင်းပြောတယ်တပူရှင်အသိဉာဏ်နဲ့ပြေတာဟုတ်ကြဘာနဲ့ပြေတာလဲသိဉာဏ်နဲ့ပြေတဲ့အခါကျတော့နတ်ဖြစ်နတ်မှာဉာဏ်သိချက်အဲ့ဒီမှာဘာလဲနတ်ပြည်မှာရောသောတာပန်ဖြစ်ပြီအာရဆရာမကောင်းဘူးလားအေးအဲ့ဒီမှာနတ်ပြည်ရောက်တဲ့အခါကျတော့အဲ့ဒီမှာဘာလို့လဲဆိုငါနတ်ဖြစ်ပြီလားလို့မသိသေးခင်မှာသောတာပန်ဖြစ်ပြီလို့သိတာတဲ့အဲ့တော့အာရဆရာကောင်းတဲ့သေခါကြီးအဲ့ဒီရှုသွားမယ်အောင်လို့အခုအာရပါရအားထုတ်နေတာနော်အခုခက်တယ်ဆိုတာဘလောက်ပဲခက်တယ်ပြောသိမယ်ပြီးနေအဝေးကြီးရှိသေးပါလေဗျာဒီအခက်လေးတော့ကိုမကျော်လွှတ်နိုင်ဘူးဆိုသေခါကြီးငါပါနဲ့တင်မလဲစဉ်းစားကြရမရှိဘူးလားဒါဆိုရင်သိမဲ့ပြီးနေပြီးတွေ့တဲ့အခါကျတော့ဘောကစိတ်ချရအောင်ဆိုတာတရားလုံးပွားများအားထုတ်တာမှာဟုတ်သလားမဟုတ်လားကဲကောင်းပါပြီစကားပြောရင်လည်းဘယ်နဲ့ရောက်တော့မသိဘူးပြန်အစားရှာလို့မရဘူးယောနီတော့မနာတိကရတရားအထုတ်ရင်းနဲ့စောစောနာတော့ကပြောတဲ့ဟာဘယ်နဲ့ခွဲသွားတော့ဥပလာဘယ်နဲ့ခွဲသွားမှကိုမသိဘူးဟမ်ယောနီတော့မနာတိကရဘာရတော့လူကုန်းကြီးကထားပေါ်တာဆိုခွေထဲပါတော့ဒီဘာလဲတော့ဆိုတာဘုရားကြီးထုံးမှကြိုက်ထားတာအဲ့တော့ဘာလဲအဲ့ဒီမှာယောနီတော့မနာသိကြတာနှလုံးသွင်းမှုပြောင်းပါပြောစမ်းရပါရောစောစောတော့ပီတိတွေပတ္တတိတွေတရားအထုတ်တဲ့အချိန်ကကျတော့ပီတိတွေပတ္တတိတွေဩဘာသတွေအရောင်တွေအလင်းတွေကိုရောင်တွေကိုဝါတွေနောက်ပြီးတော့နှစ်သက်ဆရာတွေနှစ်သက်မှုဝင်ရင်လာမှာပြီပြောစမ်းရပါရောမနစ်တရားဘူးတရားအားထုတ်တဲ့အချိန်မှာအဲ့ဒါကြောင့်ဦးဇင်းတို့ဒီမှာဖြစ်ပြလို့ရှုရင်းနဲ့ဒီရင်ကနေဖြစ်ပြလို့ရှုရင်းနဲ့ငြင်းလာရင်ဦးဇင်းတို့နှလုံးသွင်းမှုလေးပြောင်းပေးတယ်
အဲ့ဒီပြောင်းလဲတဲ့နှလုံးသွင်းမှုလေးကဘာလဲဆိုတဲ့အခါဒီမှာဖြစ်ဖြစ်လို့ရှုရတာနေဒုက္ခလို့ရှုခိုင်းတာဘယ်လိုရှုခိုင်းဘာလို့ဒုက္ခလို့ရှုရတာလဲဆိုနေတဲ့မှုမဝင်အောင်လို့ဘာဝင်အောင်လို့လဲနေတဲ့မှုဝင်နေဆိုရင်လမ်းလွဲသွားပြီဘသူလက်ထဲရောက်သွားမလဲဆိုတဏှာလက်ထဲရောက်သွားတာဘယ်လိုရောက်သွားလဲတရားအားထုတ်တယ်ဆိုတာတဏှာအလိုလက်ရတာလားတဏှာတွန်းလာတာဒါဆိုနေတဲ့လို့မရဘူးဆိုတာနားလည်ကြမယ်အဲ့ဒါဒုက္ခလို့ရှိရဘုရားဟောတဲ့ဒေသနာတော်ကြီးများစွာထဲမှာအတိကဘုရားကနေပြီးတော့မနိနဲ့ဆိုတာဦးဇင်းပြောခဲ့ပြီး45နှစ်လုံးလုံးဟောသွားတဲ့တရားတွေကိုပြန်လည်ပြီးတော့သုံးသပ်ကြည့်တဲ့အခါကျတော့တမ္မာဒိဋ္ဌိဖြစ်ဖို့ဘာဖြစ်ဖို့မလဲတမ္မာဒိဋ္ဌိဆိုတာတခြားလားအမြင်မှန်လားပြောတာလားအတိမှအမြင်မှန်ရစေဖို့ဘုရားတရားရှင်ကနေပြီးတော့မှဆုံးမခဲ့တယ်လို့ပြောတယ်အဲ့ဒီအတိမှအမြင်မှအမှန်ဆိုတာဘာလဲဆိုပင်ကိုမူလအရှိကဒုက္ခပဲအရှိအမှန်ကဒုက္ခလားဒုက္ခလားဒါကြောင့်အဲ့ဒီဘုရားကသိစေခြင်းနဲ့တမ္မာဒိဋ္ဌိဖြစ်စေခြင်းနဲ့သိစေခြင်းနဲ့ဆိုအမှန်အရှိကိုသိစေခြင်းလားအမှန်အရှိကိုသိစေခြင်းနဲ့ဆိုရင်အမှန်အရှိကဘာလဲဒုက္ခပဲဒုက္ခလားဒုက္ခလားဟဲ့ဒုက္ခရှိလို့ဒုက္ခပဲသိရဒါကြောင့်ဘုရားရှင်ဒုက္ခဝေဒနာဒုက္ခလက္ခဏာဒုက္ခသစ္စာလို့ထားတလဲလဲတဖွားဖွားဟောဒုက္ခသစ္စာသိအောင်လို့ဒုက္ခလက္ခဏာသိနေအောင်ရှုဒုက္ခသစ္စာသိအောင်လို့တဖွားဖွားပြောပါတယ်ဘုရားကဘာလို့ဒါပြောတာလဲဆိုတော့မူလရှိတာကဒုက္ခရှိတာလားဒုက္ခရှိတာလားအခုတရားထိုင်ကြည့်ပြီးအခါခါပြောတဲ့ဥစဉ်ကလည်းအခု9ရက်ဒီနေ့ဆို9ရက်ရှိပြီ6ရက်ကျော်လွန်ခဲ့ပြီဒုက္ခတွေးတာလားဒုက္ခတွေးတာလားဒုက္ခတွေးတယ်ဆိုရင်စိတ်ကြရမှာလားလက်လျှော့မှာလားရှိတာသိရမှာအဲ့ဒါပဲရှိအဲ့ဒါပဲသိရမှာပေါ့ဒုက္ခပဲရှိလို့ဒုက္ခပဲသိရပြောကြည့်အောင်ဝါဒုက္ခလို့ထင်လို့တဏှာဝေဒနာဒုက္ခလို့ထင်လို့ဝေဒနာပစ္စယဒနာပစ္စယဥပါဒနာပစ္စယကာမဘောဒီလိုသွားတာဒုက္ခလို့အထင်ရောက်သွားရင်ဘာဝင်မလဲဆိုတဲ့အခါဒုက္ခလို့အထင်ရောက်သွားရင်တဏှာဝင်နေပေါ့ဘာဝင်နေတဏှာဝင်သူတတ်နေမလားဥပါဒံကံဆက်မလားဒါဆိုရင်ဘဝကိုပြတ်မလားရမလားဘဝရမှာလေထပ်ဘဝရရင်အိုနာသိမရောက်လည်းရမလားအဲ့ဒါဆိုတို့အိုနာသိဖြစ်အောင်လုပ်နေတာလားအိုနာသိလွတ်အောင်လုပ်နေတာလားအိုနာသိလွတ်အောင်လုပ်တယ်ဆိုတဏှာမရှိမှရမှာမရှိမှဖတ်တနာကိုတော်လာတဲ့အလုပ်ဆိုဘာနဲ့တော်လာမှလဲဆိုနှလုံးသွင်းမှနဲ့ဉာဏ်နဲ့တော်လာမှာဘာညာနှလုံးသွင်းမှနဲ့ဉာဏ်ဆိုနှလုံးသွင်းကဒီမှာခန္ဓာကဘာလဲဆိုဖြစ်ပြပေါ်နေတယ်ဆိုရင်တဏှာဝင်လို့မရအောင်နေတဲ့မှုမဖြစ်အောင်တတိထားမယ်နော်နေတဲ့မှုမဖြစ်အောင်ဆိုတာဘာလို့ရမှာလဲအဲ့လိုမေးဘယ်လိုဖြစ်မလဲဒုက္ခလို့ရှုရတော့ဘာလို့ရှုရမလဲဒုက္ခကြိတ်ဆိုဒုက္ခမုဂုတ်ဆရာတော်ကြီးတရားတွေဦးစင်းလို့40နဲ့ငါအောက်စလုံးအပြားအလလာအထထခါလိမ့်လာပြီပါပြီအချက်လိုက်ပြီးလဲထောက်ပြီးတော့4နှစ်လုံးလိမ့်လာခဲ့ပါတယ်မုဂုတ်ဆရာတော်တရားနဲ့လက်ဒီဆရာတော်ဘုရားကြီးတရားအဲ့ဒီတစ်ခုဘာလို့အဲ့လိုလေးလာတာလဲဆိုပိတကလေးလာတာနပုံကုန်သွားတယ်လုံးဝနားမလဲတော့အဲ့ဒါကလေးလာမှနားလဲအဲ့ဒါကြောင့်ဘုံကုန်တဲ့လေဒီကိုလေးလာတဲ့အခါမှာဆရာတော်ကြီးနှစ်ပါးစလုံးဟာအတိကဥတီချက်ကဒုက္ခတည်နေချင်တာဘာသိစေချင်တာလဲဘုရားလည်းဒုက္ခတည်စေချင်တယ်ဆရာတော်ကြီးတွေလည်းပဲအဲ့ဒီဒုက္ခတည်စေချင်တယ်အောက်ကနေပြီးပြောရတာကအနိစ္စတွေအနတ္တတွေဘာတွေညာတွေပြောရတာကအခြေခံဘိမှပြောရတာ
ထပ်ပိုင်းကြတော့ဒုက္ခတစ်လုံးထပ်ပဲတည်သွားမှာဘာတည်သွားမလဲဦးဇင်းတို့လေးလာပြီအဲ့ဒါကြောင့်ဘုရားဆရာတော်ကြီးခဏခဏဟောပါတယ်ဖြစ်ဒုက္ခပြည့်ဒုက္ခဘာလဲစကလုံးအခေါ်တေချံကွဲအောင်ခွဲပြီးနားလည်တရားသရှုတဲ့အခါကျတော့ဖြစ်ဒုက္ခပြည့်ဒုက္ခဖြစ်ဒုက္ခပြည့်ဒုက္ခလို့ရှုရတာမဟုတ်ဘူးဖြစ်နေတဲ့ဟာကိုဒုက္ခလို့နှလုံးသွင်းရမှာဖြစ်ဒုက္ခပြည့်ဒုက္ခလို့သွားအော်ရမှာလားဒါမှမဟုတ်ဖြစ်နေတာကိုဒုက္ခလို့ရှုရမှာလားတချို့ရှိသေးတယ်ပေါ်လိုက်ဟာဒုက္ခသစ္စာလုံးပုံဒုက္ခသစ္စာဆိုတာကပြောရတဲ့စကားလုံးနဲ့ပေါ်ပြောရတဲ့အရာတကယ်ရှုရရင်သစ္စာမှာကျတော့နှိမ့်ဆက်တဲ့သဘောရှုရတာအခုကစကားလုံးမှာဒုက္ခသစ္စာဆိုမှစိတ်ရှိတော့သူကနာလာလို့ကြီးရတယ်အဲ့လိုလေးရှိသေးတယ်ဖြစ်ပြမှမမြင်သေးဘူးဝါနာဒုက္ခသစ္စာဒုက္ခသစ္စာအဲ့လိုယောဂီလေးရှိသေးတယ်ဗျာတိုက်ချီနဲ့ခန္ဓာနဲ့ဝဲမှာမဝဲတာအဲ့ဒါကြီးဒုက္ခသစ္စာသလုံးဒုက္ခသစ္စာလို့ဆိုတာအဲ့လိုတော့ရှိရတာလားစကလုံးမှတ်ထားနေရလားအဲ့လိုတော့ဒုက္ခဆိုတာလည်းဖြစ်ဒုက္ခပြဒုက္ခဆိုဖြစ်ဒုက္ခပြဒုက္ခလို့အဲ့ဒါလို့ဘာထိုင်ဆိုရမှာမဟုတ်ဘူးစကလုံးကတော့ဒီလိုပဲပြောရမှာပဲဖြစ်လာတာလည်းဒုက္ခပြတော့တာလည်းဒုက္ခဒါပေမဲ့ဒါစကလုံးအပြောဒီလိုပြောမှရှင်းတာဟုတ်ဗျတကယ်ရှုတဲ့အခါကျတော့ဒုက္ခလို့ရှုအောင်လို့ရှုရမယ်အစအဆိုနဲ့ဘောထိုင်ကြည့်နေရမှာလားဖြစ်ချင်းပြည့်ချင်းကိုပြောတာလားဖြစ်ချင်းပြည့်ချင်းရှိတဲ့ဒုက္ခမှာသင်္ခါရဒုက္ခပြောကြည့်အောင်အဲ့ဒါမှသာလေဘုရားဟောတဲ့ဒေသနာနဲ့သင်္ခါရဒုက္ခအဲ့ဒါမှဝိပဿနာရှုလို့ရတာဖြစ်ချင်းပြည့်ချင်းရှိတဲ့ဒုက္ခပြောစမ်းပါဦးဟာအဲ့ဒီဖြစ်ချင်းပြချင်းဒီပဲလေဒုက္ခလို့နှလုံးသွင်းတာပါပဲဒုက္ခဆိုတာတခြားအထူးအဆန်းလားအဲ့ဒီဖြစ်တဲ့ကိုပြောတာလားအရင်တော့တိုက်လို့ဖြစ်စေရိုက်လို့ဖြစ်စေညုံမဖြစ်စေအဲ့ဒါတွေကိုဘယ်လိုရှုတာလဲဖြစ်ပြလို့ရှုတာမလားအဲ့ဒါမဖြစ်နေဘူးလားဖြစ်နေတာလားမပြတ်ဘူးလားပြတ်သွားသလားအော်ဖြစ်လိုက်ဖြစ်နေတဲ့ဟာတခြားလားဖြစ်ပြလိုက်အဲ့ဒါဆိုရင်အရှုခံရတော့အဲ့ဒီအရှုခံရတော့ဖြစ်ပြပဲဘာလဲအရှုခံရတော့ဖြစ်ပြအရှုဉာဏ်ဘက်ကနှလုံးသွင်းမှုလေးပြောင်းလာတာအရှုဉာဏ်ဘက်ကဘာလို့ရလဲအရှုခံအာယုံကဖြစ်ပြအဲ့ဒီဖြစ်ပြကိုပဲအနိစ္စလို့ပြောတာလဲဒါပဲဒုက္ခလို့ပြောတာလဲဒါပဲအနတ္တလို့ပြောတာလဲဒါပဲဒုက္ခသစ္စာလို့ပြောတာလဲဒါပဲမျက်စိမလဲနဲ့မျက်စိလဲတဲ့အလုံးရှုံးနေတာဒါပေမဲ့လို့ဘာလို့ဆိုအဲ့ဒီဖြစ်ပြကြီးကိုဟောဒီဉာဏ်ဘက်ကနေပြီးတော့နှလုံးသွင်းမှုလေးပြောင်းသွားတာအခုကြည့်နှလုံးသွင်းမှုလေးဒီဖြစ်ပြလို့ရှိနေတဲ့ဟာနှလုံးသွင်းမှုလေးကအရင်တော့ဖြစ်ပြရှုနေအခုကျတော့ဘယ်လိုနှလုံးသွင်းရတယ်လဲဆိုဒုက္ခဘယ်လိုနှလုံးသွင်းရမလဲဒုက္ခလို့နှလုံးသွင်းရမယ်အဲ့တော့ဒုက္ခလို့နှလုံးသွင်းတော့နှလုံးသွင်းမှာဉာဏ်ဖြစ်တယ်ပြောစမ်းပါဦးနှလုံးသွင်းမှတဲ့အချိန်ကကြတော့တို့ယောဂီသူတော်ကောင်းအပေါင်းတို့တရားဖြစ်ပါဖြစ်လာတယ်လေဆိုတဲ့အခါနေရခက်မတတ်တာတဲ့သဘောကြီးသိလာရှင်ထဲမှာအဲ့ဒီမှာဒုက္ခဆိုတဲ့အဲ့ဒီဖြစ်ဖြစ်တစ်ခုဟာအတချောင်းနဲ့ထိုးနေတယ်ဖြစ်ဖြစ်တစ်ခုဒီအတချောင်းနဲ့ထိုးတယ်စက္ကနဖြစ်လဲဖြစ်နေတယ်ပြက်လဲပြက်အဲ့ဒီဖြစ်ပြက်နေတဲ့အထဲမှာပါလဲဟိုနာကျင်မှုလေးရှိတယ်နာကျင်မှုလေးစက္ကနအောက်ကန
khana to sit khoma vedana tet de achin taw khana ka tmyu aku khana ka tmyu awka vedana phit la taw ma pe khan lo yare tiya to pe khan lo le ma ya nyan ne twa ba ne twa da leဒုက္ခလို့နှလုံးသွင်းမှုလေးတောင်းလိုက်တဲ့အချိန်ကကြတော့အဲ့ဒီမှာဘာလို့လဲဒုက္ခလို့နှလုံးသွင်းတောင်းလိုက်တဲ့အချိန်ကကြတော့ညီမွေချောက်ကဟာတာချောက်ကဖြစ်လာဟာတာချောက်ကဖြစ်လာပြီးတဲ့အခါကျတော့စိတ်ထဲမှာညှိစီဘယ်လိုလဲတမျိုးဖြစ်လာအဲ့ဒါကြီးဉာဏ်တက်လာဘာတက်လာလဲကိလေသာပါသွားလို့ဉာဏ်နဲ့ပြီးတော့ကိလေသာပါသွားတဲ့အချိန်မှာဉာဏ်ထက်လာတော့အမှန်သိပြီလားဒုက္ခပဲဆိုတာဆုံးဖြတ်ချက်ချဒုက္ခပဲဆိုတာဆုံးဖြတ်ချက်ချဖြစ်ချင်းတဲ့ချင်းဒုက္ခလားဒုက္ခလားဒုက္ခပဲမနေ့ကစာပြောခဲ့ပါပြီသွားလဲဒုက္ခလားလဲဒုက္ခအတန်အောင်မယ်နဲ့ဆက်ကဘုန်းကြီးမောတာအဲ့တော့သွားလဲဒုက္ခလာလဲဒုက္ခစားလဲဒုက္ခအိုက်လဲဒုက္ခနေလဲဒုက္ခထိုင်လဲဒုက္ခအဲ့ဒီဒုက္ခပဲဆိုရပြီအဲ့လောက်ဆိုရပြီစားလဲဒုက္ခသွားလဲဒုက္ခအိုက်လဲဒုက္ခနေလဲဒုက္ခထိုင်လဲဒုက္ခလို့နှလုံးသွင်းခြင်းကနေညင်ွေတဲ့ဉာဏ်ပေါ်မှာအမှန်လေးတည်တာမင်းနဲ့စကားပြောခဲ့ပြီးပါပြီအလုံးစုံသောသင်္ခါရတရားမှန်သမျှသည်ဒုက္ခတွေကြီးပဲအဲ့ဒီဒုက္ခရဲ့လို့အမှန်တိုင်းသိရင်ဘာဖြစ်တယ်လဲသံဃာဝဆင်းရဲကနေညှိငွေလာတယ်ဖယားဟောတာတဗေသင်္ခါရအနိစ္စယတပညာယပတ္တိအထာနိဗ္ဗိန္တတိဖယားဟောတဲ့ဒေသနာနဲ့တထပ်ထက်ကြိုက်အထာနိဗ္ဗိန္တတိဆိုတော့အဲ့ဒီမှာညှိငွေဧသာမဲ့ကောဝိသုဒ္ဓိယအဲ့ဒါလို့ညှိငွေလာခြင်းစင်ကြယ်ခြင်းရဲ့မလန်းကြောင်းပဲပါစင်ကြယ်လဲဆိုတော့ကိလေသာတွေစင်ကြယ်လာဘဝဟာဒုတ္တတွေလောကကြီးကပြောစရာဘဝကြီးကနှစ်သက်စရာလို့တို့ထင်ခဲ့တာအတွင်းအစ္ဆဒဘိမ်းမှာတဏှာရာဂကာမကိလေသာတွေကနေလွမ်းမိုးချဲ့လဲနေတဲ့အတွက်ကြောင့်ဘဝကြီးကနှစ်သက်စရာလောကကြီးကပြောစရာလို့ဒီလိုထင်ခဲ့ပြီတကယ်အခုလက်တွေ့ကြအားထုတ်ကြည့်တဲ့အချိန်ကချက်မှာဘဝဟာနှစ်သက်စရာမဟုတ်ပါပဲလားလောကဆိုတာပြောစရာမဟုတ်ပါပဲလားဘဝဒီဒုက္ခနဲ့ပေါင်းစဖွဲ့စည်းထားတဲ့ခန္ဓာတော်လဲဒုက္ခလာလဲဒုက္ခစားလဲဒုက္ခတောက်လဲဒုက္ခအိမ်လဲဒုက္ခနေလဲဒုက္ခထိုင်လဲဒုက္ခမနဲ့ခင်းမျက်စိနဲ့ပြဲဆိုဒုက္ခမသိသေးဘူးတရားတော့ရှင်သန်နေသေးတယ်ဒုက္ခရွယ်ရှင်သန်တဲ့ဘဝလဲဒုက္ခအရာအလုံးဒုက္ခတွေကြီးတွေ့လေရတယ်အဲ့ဒီအချိန်ကကြတော့ဒီခန္ဓာကြီးကိုဘာဖြစ်လာသလဲဆိုခန္ဓာကြီးနဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းပဲညှိကပ်တွေ့တာမှုတွေနဲလာခြားတဲ့အခါကျတော့ဒီခန္ဓာကြီးကိုအဲ့ဒီမှာဒုက္ခတင်မဟုတ်တော့ဘဲနဲ့နှိမ့်ဆက်နေသလိုထင်ရခန္ဓာရဲ့အပြစ်တွေကြီးမြင်ခန္ဓာပေါ်မှာအပြစ်မြင်မှစွန့်ချင်တဲ့စိတ်တွေပေါ်ပါတယ်နော်အပြစ်မြင်မှဟောကြည့်အခုဘာဉာဏ်ဖြစ်လာသလဲဆိုနိဗ္ဗိန္ဒဉာဏ်ဘာဉာဏ်ဖြစ်လာတယ်လေနိဗ္ဗိန္ဒဉာဏ်ဆိုတာညှိငွေလာတဲ့သဘောပြောလာညှိငွေလာတယ်တံ္ဍရာဘုဆင်းရဲကနေပြီးအမတန်ကညှိငွေလာရင်ညှိကတွေ့တာမှုတွေနဲပေါ့ညှိကတွေ့တာမှုတွေနဲသွားတဲ့အချိန်ကကျတော့ခန္ဓာကြည့်ရင်နေသွားဒုက္ခစားဒုက္ခအရာအလုံး
독하 레지 뚜이레 챙가자도 너도 한다 비디지 네너 너자도 에리마 내내 못자들로 강사하네 바로 못자들로 강사하나래 소리아카 ပြန်레비 똥달레게 가자도 니가 차라 시니로 못자네라 칸다오 나 칸다로 놓다로 독하이야래 나 독하이ဖြစ်နေတာပေါ့ခန္ဓာလောက်ထားရင်ခန္ဓာဟာဒုက္ခမဟုတ်ပဲဒုက္ခတည်းပဲအဲ့ဒီဒုက္ခကိုငါဟာလောက်ထားလို့တလူဖြစ်တယ်နိကတွေ့တာမှုရှိနေတယ်အဲ့ဒါကိုပြန်လည်ပြီးတော့စဉ်းစားကြည့်တဲ့အခါကျတော့ငါမဟုတ်ဘူးသူလို့တစိမ့်ဆန်တဲ့အနေနဲ့နေလာတာညီငွေတာများမှတစိမ့်ဆန်တဲ့အနေနဲ့ကြည့်တတ်တယ်ပြောစမ်းရပါလားကိုယ်ခန္ဓာကိုတခြားလူတယောက်လိုပဲတယောက်တည်းသွားနေမယ်ဆိုရင်အမြဲတမ်းတခြားလူလိုပဲသဘောထားသွားတာတခြားလူလိုသဘောထားရင်ခန္ဓာနေပြီးတော့ဘာလို့လဲဆိုအကောင့်ကွက်မမြင်ဘူးအပြစ်ပဲကြည့်နေတဲ့အခါနှစ်သက်စရာမရှိဘူးနှစ်သက်စရာမရှိနိကတ်စရာမရှိတွေ့တာစရာမရှိဘူးဆိုတဲ့အခါကျတော့ဒီခန္ဓာပေါ်ပြတဲ့အတိုင်းအမှန်ရှိအကုန်သိတော့တာပဲအဲ့ဒီအချိန်ကကျတော့ဘာလို့လဲဆိုငါမဟုတ်ဘူးသူလို့နားလည်လာငါလားသူလဲသူလို့နားလည်လာအဲ့ဒါဆိုရင်ဘာဖြစ်သွားသလဲဆိုတဲ့အခါခန္ဓာဒီသူ့သဘောပဲအကြောင်းတိုက်ဆိုင်တယ်လို့ဖြစ်တယ်ပြောချင်ရင်ဘာဖြစ်သွားသလဲဆိုတဲ့အခါဒုက္ခပွားရင်းနဲ့အနတ္တဉာဏ်ထင်သွားတာပါဘာထင်သွားလဲကိုရှိရမှာကဘာကိုရှိရမှာလဲဒုက္ခလို့ဖြစ်ချင်းပြည့်ချင်းရှိတဲ့အရာကိုဒုက္ခလို့ဉာဏ်နဲ့ရှုရင်းနဲ့နှလုံးသွင်းမှန်တဲ့အတွက်ကြောင့်ဉာဏ်ကရှင်းပါကြည့်တယ်လို့မြင်တာပါပဲလောကကြီးရှုတယ်လို့ထင်တာပါပဲကြည့်တယ်လို့မြင်ရှုတယ်လို့ထင်တယ်ဆိုတာတခြားမဟုတ်ပါဘူးဗျအဲ့ဒါဟာဘာလဲတခြားမဟုတ်ပါဘူးဗျယောနိသောမနတိကာရတခြားလည်းယောနိသောမနတိကာရယောနိသောမနတိကာရဆိုစိတ်ဦးလက်တာပြောတာရွေးချယ်ပြီးတော့မှကိုရှုရမယ်ကမ္မထာရုပ်ရှုတာကိုပြောနေတာနော်တခြားလည်းရုပ်ရှုနေတာလားဟဲ့ရုပ်တစ်လုံးတည်းကိုပြီးသားအခုမခွဲသေးဘူးဦးဇင်းတို့တရိပ်တတိတ်ကိုတစ်ခုတည်းကိုပဲပြောနေသေးတာတရိပ်တတိတ်ရှုရင်းကနေပြီးတော့မှအဲ့ဒီမှာဘာလို့လဲအခြားပါပဲပေါ်ဖြန့်ရှုလို့ရပြီအမြဲတမ်းပေါ်နေတဲ့အခါဖြန့်ရှုလို့ရပြီရှုတိုင်းဘယ်လိုရှုရမှာလဲဒုက္ခလို့ရှုရဘယ်လိုရှုရမလဲဒုက္ခလို့ရှုမှများလာရင်နှစ်သက်လာတာလားညီးငွေလာတာလားဘာညာထင်တာလဲဆိုဒုက္ခလက္ခဏာညာထင်တာပြောစမ်းရပါတော့ဘာလို့ဒုက္ခလက္ခဏာဉာဏ်ထင်ရတာလဲဆိုတဲ့အခါနှလုံးသွင်းမာလို့ပြောစမ်းရပါတော့ရှိတာကဘာပဲရှိတာလဲဖြစ်ပြရှိတာဘာပဲရှိတာလဲနှလုံးသွင်းကဘယ်လိုပြောလိုက်တာလဲဒုက္ခလို့နှလုံးသွင်းဒီရှုွက်ကဒုက္ခပဲဖြစ်သွားတော့တာပဲအဲ့ဒီရှုွက်ကိုကြည့်ပြီးတော့ဒုက္ခလို့နှလုံးသွင်းရတာပေါ့နှလုံးသွင်းတယ်ဆိုတာနှလုံးသွင်းရင်နဲ့နှစ်သက်လာတာလားညီးငွေလာတာလားဟောညီးငွေမှုဆိုတဲ့ဟာညာရှင်းလာတာနှလုံးသွင်းမှန်လို့ညာရှင်းတာပြောကြည့်အောင်တခုတည်းကိုထီမိရှုရမယ်လို့ပြောတာအခုရုပ်တစ်လုံးတည်းပဲပြောနေတယ်နော်ဒါပေမဲ့နာမရှိရဘူးလားဆိုနာရှုတဲ့ပုဂ္ဂိုလ်လည်းတစ်လုံးတည်းပဲရှုရမယ်စိတ်ရှုရင်စိတ်လည်းတစ်လုံးတည်းရှုရဘာလို့တစ်လုံးတည်းရှုရတာလဲကိုရှုဒီရှုရင်မုန်းလာစရာအကြောင်းမရှိဘူးအဲ့ဒါနည်းနည်းမှတ်ထားမယ်နော်အခုစိတ်ရှုလိုက်သူကဝေဒနာရှုလိုက်ခုနကရုပ်ရှုလိုက်အဲ့လိုအပြောင်းလဲတွေနဲ့ရှုရင်မထင်ဘူးလားထင်တယ်ဒါပေမဲ့လို့ဉာဏ်အမြင်မရှိလာဘူးအဲ့ဒါမှတ်ထားမယ်နော်အဲ့ဒါဆိုရင်အများကြီးကိုလုံးထွေးပြီးရှုရမှာလားတစ်ခုတည်းပင်ရှုရမှာရှုတာများရင်ရှင်းလာရမှာလားမုန်းသွားမှာမုန်းညာဝင်မှအမှန်နဲ့ပြောစမ်းရမလား
年轻的有人都干不长的，都年不老这个来着了，都不老看到别不老想那个来，哎你不嘛目的，某年不老为美来，某年没为美呢，你也没说有通常不行，哎咯，你也没说往碰你老为路没有，某我没碰你好为啊。某我可能告诉他来累来给他说不好不，把路没累的来就都过的俺那边的嘛，牛骨干吃的牛吃的路，好的了某啦，某呢是加工没加强，某那还能说加工没加强，可是哎哩某老外没说到累吧没来。他们没老路没有了，不缺钱都没有我呀。现在年讲，对了嘛不，别你嘛某样为美，表上一般吗？对呀，他们说的过别过下单，别下单某样某年什么？你看到呢？坏情在报。快钱谁报那个把来说，某些都怎么样呢？就上一班了吗？里面这些路比某些都怎么样呢？这就里面没有用来嘛偷，有比来嘛偷的快点了，完了快了，完了快点了都。今天的话，七楼西就西下里面去，不是天上蒙他起来最出来。这没啥不完的，那真的你不露，猪不露，俺不露呢，别你露蒙家，完了蒙家，蒙完了嘛，完了蒙完了，快了蒙完，你看那过来路呗，看到完了快嘛，快嘛，看到一年对关的那把那么说的。好了，那个那把那年轻的时候看到某嘛片，看到那乌纱怪嘛那把免费呀把那家，把那乌纱怪没，是呀嘛了某了嘛，来吧我现在老公你这样话他说讲的变化了，来，不要来好了，他妈个地干路标的了。别路行嘛，他妈个地干来，不要个怎么？某年为我好难嘛，他妈个地干，是撇的，不要个，都看那股票，那我吃的牛肉某标的是被乱不来。这就讲说，某年某问题的为那把那没说吧，行，不行了。他说去往路啊嘛了，某往路啊嘛。他蒙古说那个看到我，那在是牙机来想嘛了，别来想嘛。他那时候的查了都看了，但是不能说嘛嘞，都看，啥嘞，多嘞，你嘞，看嘞，今天今天说嘞，演出嘞，看那成嘛嘞，聊那成嘛嘞，都看得拢正宗。我梦想装修，阿妈看来，好了，我梦的这个干老板弄啊，我从来没有说拆着他们喏，你干木这些那方的都老公，在那八方的梦娘回来请人家了，谁天嘛又拉的都看上来了，看到我的人有他的哦。看到我的人有他的看见了，你看他一眼光，到底哪的？你看他一，看见讲对的，没得在标准路不？啥子呀？讲你的真，你看他少，这也追来没比，那也追来没比，都也追来没比，大路车也大，骑的看的车他路来没呀？看他少，没人吃掉你追你的，说了来没人，破了来没人。出来了，你等，好个那么好嘞。他说看到宝马完了，你干木没洗到的，看见到，路拉的路看上来呀的。
你个对大木内嘛落了木样嘛，对大木内嘛吧嘞，给阿姑那当年蓝色过了，就现在都六千，看到那乌上怪钱的，看到一面乌上多少，买那一样不老懵懂什么，送路的一路送了，这个送路的一路送不来。没送，本来到送钱了，我7天就落铁钱了。还老铁上懵了，这个书记懵起来一看他喏，那个家的苦嘛不修，拉他的戳他的，哎他听他的，对那么气头怪多的了。像我这样到看他这个老，你一记头一，好的了嘛好了，那好不出来的哈，讲完了，每整了，难所以了。你这波出来的还要你得是呀，那不用是呀啦。出来的波，多少不波个出来的波，被波推，没讲吧？好个了嘛啦。有第二个皮波来的，底下的大波人就标你了喏。但是那边没讲的路，你得是呀，冇用是呀，地皮的路。看那个对呢嘛，那边地里、堆里、吹里的、来的、把里面的，阿公一切都是呀，用啥子呀？哎，这个年拉说，细记得批评别轻的，帮啥坏地他的，别到来，一地的情况必须的啊。哎，情况叫做地，苦那些批评你的，有这样也得不话不能，那些你的外路难来了的喏，不能难来了的，今天呢，难了来进来，你慢慢的来的，有的慢慢挂。大家讲不要误解你吧？的说，我把哪把地了，我们看的哎嘛的那种，可能讲把那我们家那我们后队地位，我把它当光受困没呀，哪个衰贵你的？好的了嘛好了，讲谁了就谁了。看见人家谁来找人呢？不是谁来改变谁来做来想的对不对？你们那块没呀的，地难的也衰贵你的。พยาสิคูดาลีหลอกดอมาเงี้ยนี่ခွင့်မရဘူးဆွဲဝေးနေတာဆွဲဝေးနန္တရားဘလောက်ဆိုးလဲဆိုတာဟုတ်ကလားမဟုတ်လားဖြောင်းမရှိခိုးနိုင်ပါဘူးဗျာဩကာသဟဲ့အဲ့မှာပြေပေါ်ချခွေးသွားမယ်ကာယခံဝစီကံအဲ့လိုပဲဒါဥပမာတစ်ခုပဲရှိသေးတယ်ကိုယ့်အကူပြန်တွေးကြည့်ဘိုးတော်ဆိုးသေးတယ်ဘယ်သူဆွဲဝေးနေတာလဲဒါဆိုနာကောင်းရလားဒုက္ခပေးတာလားဒုက္ခပေးတာလားဘယ်လိုပေးနေတာလဲအတွေးအမျိုးနဲ့ဆွဲဝေးခုတစ်မျိုးခဏနေတစ်မျိုးခဏအခုပဲတစ်မျိုးကြိုက်လို့ဝယ်ပြီးခုနတစ်မျိုးပူစားတယ်အခုတစ်မျိုးကြိုက်လို့ဝယ်ပြီးခုနတစ်မျိုးပူစားတယ်တခြားလားနန္တရားလားရှိထားပြီးမေးထားလိုက်တယ်အသေးပဲလိုက်ရှာနေတယ်နာဆောက်ဆွဲဝေးနေတာလောကထဲမှာဒီနန္တရားလည်းမကောင်းရုပ်တရားလည်းမကောင်းနှစ်ခုစလုံးဘယ်ဟာမှမကောင်းလို့ပြီးတော့ဆုံးချင်လာတယ်မရချင်တော့ဘူးခံလိုက်ဘူးနေမှမရချင်တော့ဘူးတစ်စက်မှမရချင်တော့ဘူးဒီခန္ဓာကိုစောက်ပြောက်တဲ့ခန္ဓာနဲ့ရံတွေ့တာပဲခန္ဓာနဲ့ဉာဏ်တွေ့တတ်မှကိလေသာပါမယ်ပြောစမ်းဟဲ့ပါတော့ကိလေသာကိုစွန့်နိုင်မှနိဗ္ဗာန်ရောက်မယ်ဒါလည်းတော့ဒါဆိုကိလေသာစွန့်နိုင်ဖို့အရေးဘာနဲ့ဉာဏ်တွေ့ရမယ်ဉာဏ်တွေ့နိဗ္ဗာန်သင်ပေးရတယ်လေတို့အရင်တော့သူများနဲ့ဒီဉာဏ်တွေ့တာအခုကျတော့ကိုယ့်ကိုယ်ဉာဏ်တွေ့ရတာသူများနဲ့ရံတွေ့ရင်အပြစ်တွေကြီးဖြစ်တယ်။ကိုယ့်ကိုရံတွေ့ကြည့်အပြစ်ကင်းတယ်။မရံတွေ့နဲ့လို့ဦးစင်းမပြောလို့ရံတွေ့ကြ။ကိုယ့်ဟာကိုရံတွေ့ရမှာပေါ့နော်။ဘာနဲ့ရံတွေ့ရမှာလဲ။ခန္ဓာနဲ့ရံတွေ့။ရံတွေ့ကြည့်အရရှိတယ်လွတ်လပ်ရှင်းဒီခန္ဓာစုပ်ရတဲ့ကောတော်တော်နဲ့တိုင်းဘာလို့ဝေးညာလို့ဝေးရတိုင်းအဲ့လိုအဲ့ဒီအချိန်ကကြတော့လွတ်ချင်းတဲ့စိတ်တွေပေါက်လာတယ်။ဘာညာလဲဆိုမောစီဒုကမြတာညာပြောကြည့်အောင်နေပါရောမောစီဒုကမြတာညာအဲ့ဒီမှာဒါပေမဲ့လွတ်ခွင့်မရပါဘူး
လှုပ်ခြင်းနဲ့လှုပ်ခွင့်မရဘူးလှုပ်ခွင့်မရတော့အပြင်းအထန်နဲ့ကအားထုတ်လှုပ်ခြင်းနဲ့ဆိုင်နဲ့နေကအားထုတ်တော့အားရတဲ့တင်းကြပြီးဝေဒနာတွေပေါ်လာတယ်တခါဖြစ်လာတဲ့အဲ့ဒီချိန်နော်အသက်အသာအပြင်းအထန်နဲ့ကအားထုတ်မြင့်ညံ့တွေ့တာမှုမရှိတော့ခန္ဓာကိုဒီခန္ဓာအစုပ်မြင့်ညံ့တွေ့တာနေလည်းပဲအလကားပဲဘာမှအမြတ်ထွက်เสียမရှိဘူးအမြတ်ထွက်နာခိုင်းမှဖြစ်မယ်ဆိုခန္ဓာကိုနွားခိုင်းလို့ခိုင်းတာလေကျွဲခိုင်းလို့ခိုင်းတာလေအလကားအာမထောင်ချာအဲ့ဒီချိန်မှာဘာတွေတက်လာသလဲဆိုသတ္တာတတိဝိရိယသမာဓိပညာပြောစမ်းရပါလို့ဟာဒီဉာဏ်ဘက်ကသတ္တာတွေတတိတွေဝိရိယတွေသမာဓိတွေချိုးချိုးမဟုတ်ပူဖြစ်လာဘာဖြစ်လာတာလဲဟောသတ္တာပူယုံကြည်မှုအာတန်လာလောက်ရင်ဆုံးလို့ပြီးလောက်ရင်ကြတယ်ဆိုတာတင်းထန်ကြုံလာတတ္တာပူဝိရိယလည်းပဲတအောင်ရှင်းရှင်းလာတယ်ပြတ်ပေါင်းဘာလို့လဲခန္ဓာကိုတစိမ့်ဆန်တဲ့အနေနဲ့ကြည့်နေတော့ဆုံးလို့တဲ့စိတ်ထားပြေလာပြောစမ်းရပါတော့ဆုံးလို့တဲ့စိတ်ထားတခြားလားဝိရိယလားဆုံးယုံနဲ့လားဆက်ပြီးလွတ်မြောက်အောင်ယုံခံရတာလားယုံခံရတာလည်းတခြားလားဝိရိယလားဝိရိယလည်းပူတက်လာတာဒီမှာကြောင့်နေမအောင်ညမအောင်စားလေအဆိုင်ပေါ်ရင်လိုင်းနဲ့တတော့တဲ့တခြားတဲ့မလွတ်လို့မဖြစ်ဘူးဟာလွတ်မှဖြစ်မယ်ဆိုပူအဲ့ဒီစိတ်တွေကတခြားလားဝိရိယပူလားတဏှာပူဝိရိယပူတတိပူတတိကလည်းပဲမလစ်လက်စီရဘူးအမြဲတမ်းစားလဲတတိသွားလဲတတိအိုက်လဲတတိနေလဲတတိထိုင်လဲတတိအမြဲတမ်းတလဆာအော်တိုမက်တစ်ဖြစ်လာတာနော်သူများမောင်းရတာလားသူကသူအော်တိုမက်တစ်ဖြစ်လာတာလားပါထိုက်လာတာလေပူထိုက်သမာဓိကလည်းစိတ်အပြင်းမရောက်တော့ဘူးဟိုတွေးဒီတွေးဟိုတွေးဘာလို့မရောက်တော့တာလဲဆိုသိလာတာအပြစ်မြင်လို့အပြစ်ကိုမြင်အောင်ကြည့်လို့ခန္ဓာအကြောင်းသိလာတာပြောစမ်းရပါတော့အော်ဒီရုပ်တရားကဒီသဘောရှိတာကိုအိမ်မနေသူသားသမီးငါသားသမီးအကြောင်းမသိဘူးလားဘာစိတ်ဘာစရိုက်တွေရှိတယ်လို့မသိဘူးလားဘာလို့သိတာလဲအတူတူနေတာများလို့ဒီကောင်ကဘာစိတ်ရှိတယ်ဘယ်လိုပြောမှရတယ်ဒီသားသမီးအကြောင်းအကုန်သိတာပေါ့မိဘဆိုသားသမီးအကြောင်းမသိဘူးလားကိုယ်လည်းထဲကမွေးလာတာဖြစ်တဲ့အတွက်ဘယ်လိုစရိုက်ဘယ်လိုစိတ်ဘယ်လိုအကြိုက်တွေရှိတယ်ဆိုတာအကုန်သိသလိုအခုလည်းပဲဒီခန္ဓာကြီးနဲ့ပေါင်းတာများတော့ဒီဝိရိယသတိဉာဏ်ကြီးနဲ့ပေါင်းကြည့်တော့အကောင်းတစ်ခုမှမရှိဘူးဆိုတာသိလာတယ်ဒီကောင်လုံးရကလုံးဝကောင်းတာမဟုတ်ဘူးသူလုံးဝအလုံးလိုက်တော့ခန္ဓာအလိုမလိုက်တော့ဘူးရှိတာပဲသိအောင်လုပ်တာခန္ဓာအလိုလိုက်တာလားရှိတာသိအောင်လုပ်တာလိုက်အေးရှိတာသိအောင်လုပ်လိုက်တဲ့အခါကျတော့အဲ့ဒီမှာခန္ဓာရဲ့ရှိနေတဲ့သဘောဟာအကောင်းလားအဆိုးလားဒုက္ခလားဒုက္ခလားအေးအဲ့ဒါပဲအဲ့ဒါကိုအမြဲတမ်းတတိကပြီးဆောင်ကြည့်တယ်ဒီကောင်ဘာမှလုံးမသိဘူးခုနကတော့ဘယ်လိုလုပ်သွားပြီအခုဘာဆက်လုံးမသိဘူးတစိမ့်ဆန်တဲ့ဉာဏ်နဲ့ကြည့်တာပြောကြည့်အောင်ဟဲ့အခုတစ်မျိုးလောက်သွားတယ်ခုနတစ်မျိုးလောက်တော့ခုပူတာလောက်တယ်ခုနကျရင်အေးတာလောက်တယ်ခုနကျရင်အဲ့ဒါဘာလို့လဲဆိုစူးတာလောက်တယ်ခုနကျရင်အောင်းတာလောက်တယ်ခုနကျတော့တစ်မျိုးနောက်ပြီးတော့မှတခါတည်းရောဖြစ်တယ်မောဖြစ်တယ်ဖြင်းဖြစ်တယ်ကြိတ်ဖြစ်တယ်တိတ်ဖြစ်တယ်လောက်ချင်တယ်လို့လောက်နေတာပဲဒီကောင်အငြိမ်နေတဲ့ကောင်မဟုတ်ဘူးနဗီတစိမ့်ဆန်တဲ့ဉာဏ်သိနေကြည့်နေတာစောင့်ကြည့်တယ်တတိလည်းမြင်သွားတာသမာဓိကလည်းပဲဒီငြိမ်နေစိတ်ကဟူရောက်ဒီရောက်မရောက်တော့ဘူးအားလုံးသောလူအကြောင်းလည်းသိလာတယ်သူကဘယ်သူဖြစ်ဒီယုတ်နာခန္ဓာအစုံနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်အတူတူဟာနုနုပဲအတူတူနဲ့အနုနုပါတယ်လေအဲ့ဒါပဲဘာမှအဆမ်းမရှိဘူးလောကထဲမှာအဆမ်းမဟုတ်စိတ်ထဲကထင်ထားတာအဆမ်းဆိုတာအဲ့ဒါကြောင့်ဦးစင်းပြောတယ်မရိယဓမ္မတွေမေးတယ်ဦးစင်းမနစ်ကထိုင်းနိုင်ငံမှာတရားခံတော့ဖွင့်ဆိုဟုတ်တော့ဖွင့်တယ်အရင်လေးလည်းတော့ဖွင့်တယ်တနေ့ကလည်းအိန္ဒိယပြန်လာတယ်ဒီဘောလေးရောက်တယ်မနေ့တုန်းကလည်းကမ္ဘောဒီးယားနိုင်ငံခြားမှာတော့ဘလို့ဘာမှအချင်းကြီးမနေတဲ့ငါလည်းကြီးခဲ့တယ်အရင်တုန်းကနိုင်ငံခြားသွားတဲ့ဒီလူတွေဟာခေါင်းအပေါ်ထွန်လိုက်အခြေထွန်နဲ့ကလသွားတာအတူတူပဲဒီလိုပဲပို့တယ်ဒီလိုပဲနေတယ်ဒီလိုပဲစားတယ်
era tu ve ba chi mi ji ne lo ne tu ve lu pyo lai tu ve bo a tu mo di khana sau yong na a sau blok dong ne phwe si tha de ha yi tu ka blo thin nga blo thin a bun ji yo pe ji yo pu ji yo ba nya yi ya thu yi thana da yi ba nya lo bo ta sai ka ta ka a twin de a tu veဟုတ်ကလားမဟုတ်လားမူလကိုမြင်အောင်ကြည့်ရင်အထင်ကြီးတာလည်းမရှိဘူးသေးတာလည်းမရှိဘူးမူလအရင်ကြည့်ရင်အဲ့ဒီအပေါ်ကတစ်စိုက်တည်းကတစ်စိုက်ပဲမရှင်းတော့လားဘောကတစ်စိုက်တာထားတဲ့ဟာခွာကြည့်အတွင်းနဲ့ရုပ်နဲ့နာရုပ်နဲ့နာပဲအဲ့ဒီရုပ်နဲ့နာဒုက္ခပေးတတ်တဲ့အရာပဲအမြင်ရှင်းသွားတယ်သူတော့ကောင်းဒါဆိုလွတ်လပ်သွားတာပေါ့အကြည့်အသေးမပါတော့အမြင်ပြောသားရှိပါရဲ့လို့ဒီအမြင်ရရင်တော့တို့တော်တော်လွတ်လပ်သွားပြီသူတော့ကောင်းလို့ဟိုမိညာပူညာရမှလို့မဟုတ်ဘူးနော်ဒါလေးတည်သွားရင်နေတတ်သွားပြီသိတတ်ပြီနေတတ်ပြီမိညာပူညာရဖို့အသာထားအောင်အဲ့ဒါမိညာဒီအခြေအနေရောက်သွားရင်လည်းမိညာပူညာရဖို့မခက်ခဲဘူးအမှန်တိုင်းပြောပါတယ်ဦးစင်းကဘာလို့လဲဆိုမခက်ခဲဘူးဆိုတာကနေဘူးတွေ့ဘူးကြုံဘူးလို့ပါအဲ့ဒါဒီအတိကဘာအရေးကြီးသလဲဆိုမုံညာဝင်ဖို့အရေးကြီးတယ်။အရေးကြီးတယ်။အရာအရေးကြီးတယ်အဲ့ဒီမှာမုံညာဝင်ဖို့အရေးကြီးတယ်။အခုကြည့်မုံညာဝင်လာတဲ့အချိန်ကကျတော့မုံညာဝင်တဲ့အခါညာကအလိုလောက်ထက်လာနှလုံးသွင်းမှန်လို့ညာထက်လာထဲရုံတင်လာတက်လာတာလားဘာလဲဆိုသူ့မှာတက်လာတာအရင်တော့ကရိုးတတာတတိဝိရိယသမာဓိပညာအခုကဘာလဲပိုးဘုရားဟောတာပိုးဆိုတာဘာနိုင်လဲကိလေသာတည်ဟူသောရှမ်းသူကိုတက်ခိုင်းနေတာဘာကိုတက်ခိုင်းနေလဲပိုးဆိုတာရှေ့သားနဲ့တက်ခိုင်းတာကိလေသာဝင်လို့မရအောင်ဟောဒီတတာပိုးတတိပိုးဝိရိယပိုးသမာဓိပိုးစိတ်တွေလည်းဟိုတွင်ဒီလိုမရှိတော့ထားတဲ့နေရာမှာနေတာလေဟာအဲ့ဒါအောက်ဆိုင်အခုနင်တို့ဒီနေတဲ့စိတ်တွေဆိုတာကဟောဒီဝိရိယတတိသမာဓိဘုံမထိုက်သေးလို့ဒီနေတာအဲ့ဒီအချိန်ကချစိတ်ကိုထားသလိုနေတယ်ဒီမှာတင်နေထိုက်မှတင်နေဆိုစိတ်ကနေထိုက်မှာပဲနေရင်မနေရင်မနေခြေခွားမှနေထားတဲ့နေရာနေတာပဲဘာလို့လဲသဒ္ဒါတတိဝိရိယအင်အားလေးကောင်းသွားတာဘာအင်အားကောင်းသွားလဲသမာဓိပို့နောက်ကဘာလဲဆိုပညာပို့ပြောစမ်းပဲလို့ပညာကရှင်ချင်းသုံးတတ်တဲ့ဉာဏ်နဲ့သိပြီးအကောင်းလာတယ်ပိန်ချတဲ့ဉာဏ်နဲ့အကောင်းလာဒီမှာကြည့်လိုက်ရင်တောက်ပါတယ်ကြည့်လိုက်ရင်တောက်ပါတယ်ကြည့်လိုက်ရင်တောက်ပါတယ်တောက်သွားတာလေးဟာဒုက္ခလားဒုက္ခလားဟာဒုက္ခတွေတခုဒုက္ခတစ်ခုပြက်ပြီးဒုက္ခတစ်ခုပေါ်ဒုက္ခတစ်ခုပြက်ပြီးဒုက္ခတစ်ခုပေါ်အိုးဒုက္ခပြီးဒုက္ခရချင်းစရာဟောရှိမလားအဲ့လိုအဲ့ဒီအချိန်ကကြတော့အဲ့ဒီမှာဒီမှာလုတ်ချင်းနဲ့ကြုတ်ချင်းနဲ့အရန်ကြုတ်ချင်းနဲ့ထမင်းမဲ့လို့အဲ့ဒီအချိန်ကကြတော့ဒီပုံနဲ့အရန်ကြီးကျူးစားအဲ့ဒီအချိန်ကကြတော့အဲ့ဒီအထဲတော့အိမ်မဲ့ရောက်နေပြန်တရားထိုင်တဲ့အထဲတော့အခုနေတော့အိမ်မဲ့ထမင်းကြုံပြီလားညောအိမ်မဲ့ထမင်းပါရောငါဆွေချိုးပဲငါထားခဲ့တယ်ငါသားသမီးဘလို့ဒီစားရကြောင်းတာပေါ့အိမ်မဲ့ထမင်းကြည့်ဟိုမှာကျတော့တရားပဲအိမ်မဲ့ထမင်းထေးအောင်တော့ပူထိုက်သွားတာဖြစ်လို့တရားပဲလောက်တော့တရားပဲသိတရားပဲဆွဲသွားတော့အိမ်မဲ့ထမင်းတော့အဲ့ဒါလည်းပဲအဲ့ဒါ2နာရီ3နာရီဆိုဝါပြီညအိတ်ချင်မလို့ညအိတ်ချင်မလို့နည်းနည်းလေးပဲအလုံး2နာရီ3နာရီဆိုအော်ပေါ်ပါလားစားအချိန်လေးလုံးနေနေတာပဲမရပဲရှိမလဲယောဂီတို့အခုတို့ယောဂီတို့အစာကြီးမလို့ဒီလိုတွန်းလိုက်ဖြစ်နေတယ်အဲ့ဒီတိုင်းမဟုတ်ဘူးလောက်ကြည့်သိမယ်နော်အဲ့ဒါတစ်ဖြစ်အချိန်တက်တည်တယ်တက်လာတဲ့အခါကျတော့ဆွန့်လို့တဲ့စိတ်ထားအပြည့်နဲ့ကြိုးစားဒါပေမဲ့ကြိုးစားတော့ညာအော့ရောက်ပါတယ်လို့ထင်ဟိုအစာရင်းကြံတော့လို့ထင်ဝိဒနာတွေလည်းပဲအပြည့်အထန်ဖြစ်လာနောက်ပြီးတော့ဖြစ်ချင်းနေလည်းအစာရောက်ပါတယ်လို့ထင်ဟာငါညာအော့ကြသွားသလားမဟုတ်ဘူးပတိသင်္ခါညာပြောစမ်းရင်မနော်နောက်ထပ်တစ်ဖန်ပြန်ရှုတာပြောကြည့်အောင်ဟဲ့ဒီနေ့မနေ့ကတတိလေးပါခွဲမယ်ဆိုပြီးတော့မရောက်မှမနေ့ကနဲ့သင်္ဃာရုပ္ပကညာရောက်မှရောက်အေးစီပဲဟောကြတယ်ပေါ့နော်အေးစီပဲ
ဘသူမှလည်းဟိုညံနာမပြီးလို့ဘသူမှလည်းအေးယူတာမဟုတ်ပုတ်ပြတ်ယူတာမဟုတ်ပါနေစားနေနဲ့ဖြစ်ဖြစ်ပဲဟောတာအခုပြောတာသဘောပေါက်တယ်နော်ဒါဆိုရင်ဖြစ်ပြမမြင်ကြသေးတဲ့ပုဂ္ဂိုလ်တွေဘာလို့ရမလဲဆိုဖြစ်ပြမြင်အောင်လုပ်ရမယ်ဒါမရှိလို့မဖြစ်ဘူးနော်တောင်းမူတည်ထားတာအခုတို့သူတော်ကောင်းအပေါင်းတို့အဲ့ဒီမှာဘာလဲဆိုဖြစ်ပြမမြင်သေးဘူးဆိုရင်ဝင်လေထီးပြဲထွက်လေထီးပြဲဒါဂယုတစိတ်လောက်ရမှာဖြစ်ပြမြင်လာပြီးတဲ့ပုဂ္ဂိုလ်တွေဆိုမမြင်သေးဘူးဆိုရင်ဖြစ်ပြပဲရှုရမယ်နော်ဖြစ်ပြမြင်ပြီဆိုရင်တော့ဒုက္ခပဲရှုပါတော့ဘာပဲရှုမယ်ဒုက္ခပဲရှုပါအတွက်လည်းဟိမောင်းမြန်ဝင်ဖို့အတွက်ဘာဝင်ဖို့လုံရင်းနဲ့နှစ်သက်လာရမှာလားမုန်းလာရမှာလားဒီစီဖြစ်လာညံတက်လာပြီကျိုးသာစားတော့ဟုတ်လားအဲ့ဒါပဲအထုတ်တော့အရင်တည်းကတောင်းနောက်ပြီးတော့ဆူနောက်ပြီးတော့မှညှိစီဘလို့တော့မသိဘူး6ကကိုင်းဖြစ်လာတယ်ဆိုရင်အားသာထုတ်တော့အဲ့ဒါတရားသတိဝိရိယသမာဓိတွေပိုဖြစ်တော့မှာဟုတ်လားအဲ့တော့ပိုဖြစ်ရင်းကနေပြီးတော့မှအဲ့ဒီမှာဆက်လက်ပြီးတော့ရှူရင်းနဲ့အဲ့ဒီမှာဘာလို့လဲဒီဖြစ်ပြတယ်အားတက်ကောင်းတော့ပေါ့ဗျာကောင်းနဲ့ဒီနေ့ကျတော့ဒီပူရနဲ့ဂိလသာကိုပယ်သလိုက်နိုင်တဲ့အချိန်ကကျတော့ဘာဖြစ်မလဲဆိုတဲ့အခါကျတော့အဲ့ဒီဖြစ်ပြတို့ရဲ့မရှိရဂိလသာတို့ရဲ့မရှိရနေရာရောက်သွားမှာပေါ့ဖြစ်ချင်းပြချင်းမရှိတဲ့နေရာကိလေသာတို့ရဲ့မရှိတဲ့နေရာဘယ်နေရာပါလဲနိဗ္ဗာန်ပါတယ်လေနောက်ဘဝမှာသိခွင့်ရတယ်လို့မယူဆပါနဲ့ပြည့်စက်ခဤဘဝအထဲမှာကလေးကတကယ်လို့အဟုတ်သိနေခွင့်ရှိပါလေဆရာတော်ကြီးတွေလည်းပဲသိပြသွားပါလေနော်မရဘူးလားရမလားအရေးကြီးတာကရဖို့ဆိုတာပါဉာဏ်ဖြစ်ဖို့မောင်းဉာဏ်ဖြစ်ဖို့အဲ့ဒါအရေးကြီးတယ်နော်အဲ့ဒါကြောင့်မလို့ဒုက္ခလို့ဆက်လက်ပြီးတော့ရှုပွားအထောက်ကြရမယ်အဲ့ဒီမှာဖြစ်ပြအရှင်အမြဲမြင်နေကြပြီးတဲ့ယောဂီများဟာအဲ့ဒီမှာတိုက်ခနဲ့ဆိုဒုက္ခတိုက်ခနဲ့ဆိုဒုက္ခတိုက်ခနဲ့ဆိုဒုက္ခနှလုံးသွင်းမှနဲ့ဉာဏ်နဲ့လိုက်ရမှာဖြစ်ပါတယ်ဖြစ်ပြအဲ့ဒီလောက်အထိမမြင်ကြသေးတဲ့ပုဂ္ဂိုလ်တွေကြတော့လည်းပဲမိတို့ယင်ထဲမှာပေါ်လိုက်ပြောလိုက်ဖြစ်နေတဲ့အချိန်မှာယင်ထဲမှာတရိပ်ပေါ်တဲ့အချိန်မှာတရိပ်ဖြစ်ပြရှုတရိပ်မပေါ်တဲ့အချိန်မှာတိတ်မပေါ်တဲ့အချိန်မှာဝင်လေသိပြထက်လေသိပြလို့ဒီလိုရှုပွားမှာဖြစ်ပါအဲ့ဒီနှစ်ခုထက်ကနေတရိပ်ကိုအဓိကတိတ်ကိုအဓိကထားပြီးတော့အဲ့ဒီမှာရှုပွားမှာဖြစ်ပါတယ်အဲ့ဒါလို့မှမပေါ်ကြသေးတဲ့ပုဂ္ဂိုလ်ရင်မရှုတဲ့အောင့်နဲ့ပူတဲ့ဖြစ်လာတဲ့အချိန်မှာစိတ်ရှိခေါင်းအေးထားပြီးတော့မှစီဆဆကြည့်ပြီးတော့မှဆုံးအောင်လိုက်ရင်ဖြစ်ပြမြင်လာပါလိမ့်မယ်ဒါကြောင့်တို့သူတော်ကောင်းအပေါင်းတို့အနေအချင်းဟတ္တယဝုထုပေါ်မှာအတိကလေးထားပြီးတော့ဖြစ်ပြမမြင်ကြသေးတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ပြမြင်အောင်ကြိုးစားကြမယ်ဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်တွေလည်းမြဲအောင်ကြိုးစားမယ်မြဲနေတဲ့ပုဂ္ဂိုလ်တွေလည်းပဲမောင်းညံဝင်နိုင်ဖို့အရေးတွေအဲ့ဒီမှာဒုက္ခလို့အဲ့ဒါလို့အစဉ်အမြဲထက်သမန်တက်ကြွနိုးကြအာဘာတရားချင်းချံကြိုးစားပွားများအားထုတ်နေကြပါစေကုန်သတည်း